ทีนี้ท้องแย่งเราไปดูตะบงหลับซ้อนใช่ฮะมามาเลยครับตะบงหลับมาใช่สุดแล้วเอาชื่อป่ะตะบงหลับนี่ส่วนเนาะเสียคงเสร็จ6นาทีเลยมื้อนี้มามาเลยครับแล้วนั้นบัดไปแล้วลงไว้ได้เสร็จแล้วได้ใส่ลงตรงอ่ะจะดีปาลีก็ซาไปเต็มรูปอีบริษัทกันอยู่แล้วไล่ไปแล้วตัวอยู่นี่ไล่ไปมกรณะเลยอยู่ตันนิกะเลยอยู่นอกจากเตญญาตั่วเตญญาตั่วอยู่นิสระลักษณะสระตระจังนิจลักษณะดิบอะไรอยู่ดิเตญနောက်ဆုံးပါယုဒ္ဒယဆိုတဲ့ဒီတွေ့ရုံမှာထိတ်တားအကြဆုံးဆိုတဲ့အသက်ပိုင်းကိုတွေ့တဲ့တွေ့ရုံလည်းဆရာတင်တယ်ဒီလိုတော့မဟုတ်ဘူးအဲ့ဒီအချိန်မှာဆိုရင်မာလိပုံသားတွေအာယုဒ္ဒယတစ်ဆောင်းတွေ့တယ်ဆိုရင်300လောက်ယူတယ်ယူရတယ်ကြာအဲ့ဒါဒီလိုအသက်ဘယ်နှစ်ဘယ်လဘယ်ရက်သိလိမ့်မယ်တော့ဒီဟုတ်တယ်ဟုတ်ပါသမ္မာမနောမပြောတော့သူတို့တော့ဖြစ်ယူတယ်အဲ့ဒါအာယုဒ္ဒယအဲ့ဆရာကိုယ်တိုင်ကိုယ်စားတောင်းကိုဆရာသမားနဲ့ကိုအာယုဒ္ဒယတွတ်တွတ်တော့လက်ခေါ်ဆက်နှစ်နှစ်ကနေခေါ်ဆက်5နှစ်ပြားအဲ့ဒါဆိုရင်အဲ့ရောင်းလာကြီးနေတာပဲအဖိုးရုံဖြစ်နေဟုတ်ဘိုင်းများတယ်လို့ထင်ဖို့လေအဲ့ဒါထင်တဲ့ဥစ္စာအခုဆရာခေါ်ဆက်6နှစ်ဆိုအဲ့ဒီအာယုဒ္ဒယတဲ့ကိုအသက်လုံးနေပြောလားအဲ့ဘာဖြစ်လဲဆိုတော့ဆရာတွတ်ပါလေဒီအာယုဒ္ဒယဆိုတာလေဒီလောက်တော့ပုံနာကြီးအသက်ပိုင်းကိုဒီလောက်ဟောပြီးတော့ထားတော့အင်တာမှန်လို့လည်းသူတို့ထားယူလာတယ်ဟုတ်ပါဘူးအဲ့ဒီညီအတိုင်းပဲဆရာတို့တွတ်ပါတယ်ကိုယ့်အကူနဲ့ကိုယ့်သက်ကိုတွတ်တာအဲ့ဒီညီနဲ့အာယုဒ္ဒယညီနဲ့အဲ့တော့ဇာတာတဆောင်းဆရာတို့ဖွဲ့တယ်ဆိုရင်တဆောင်းမှတစ်ချက်ရအဲ့ဒီအချိန်ကအာယုဒ္ဒယမှာ300ယူလာဟုတ်ပါဘူးအခုသာသာတစောင်းလို့ရင်တရား150ပြေးအားကြောင်းလေအဲ့လိုဥဆောင်ပြောဓာတ်သူမမှန်လို့တော့ဘူးမှန်တယ်အဲ့ဒီမှာတွက်လိုက်တယ်ဆိုတော့ဆရာတို့ဒီသာသာကုန်ကိုကြည့်ပြီးတော့အောက်ရတဲ့အတွက်အသက်ကဘလောက်ဘလောက်ကလေးရရင်အသက်ကဘလောက်ဘလောက်တိရုံးရရင်အသက်ကဘလောက်ဘလောက်အဲ့ဒါတွေကိုနောက်တော့လက်ကိုစောင်းကိုဒီဂျိုးမြင်တွေပေါ့ဒီ130လို့ပါလို့ဂျိုးမြင်နေရှိတယ်အဲ့ဂျိုးမြင်ကသောမကျုံမြင်အသက်ကအသက်ဘလောက်ဘလောက်တရယ်ကုန်းတွက်လိုက်ပေါင်းလိုက်အသက်ဘလောက်ရတယ်ဒါကနှုတ်တဲ့ဘက်ကနေပြီးတော့ပုတ်ရဆန့်ကျင်ပဲလက်တွေ့နေအသက်ဘလောက်ကတိရဆန့်ကျင်ပဲပြတွေ့နေအသက်ဘလောက်တရယ်ဥစ္စာတင်လျှောက်ပြီးတော့ဥကဂျိုးမြင်ဒီပပကျိုးအမြင်ဒီပါဒီပါကုန်းပေါင်းတော့ရတဲ့အသက်ကိုဥကရတဲ့အသက်ထဲကနေပြီးတော့သူကနှုတ်သူကအနှုတ်ပြအနှုတ်ပြတော့သုဒ္ဓအာယုဆိုတဲ့စစ်စစ်အဲ့ဒါလောက်ထိအောင်နေနိုင်တဲ့ဥစ္စာကိုတခါတော့အောက်မှာပြပါပြတယ်အဲ့ဒီပြတဲ့ဥစ္စာကိုလေသူ့ဟာနဲ့သူတော့မှန်မှာပေါ့ဒါလိုဖြစ်တာအဲ့ဒါကိုဆရာတို့အခုတရားလုံးလုံးတော့ကိုယ့်အကူလေးသတိထားတယ်ခေါ်ဆက်5နှစ်ဆိုရင်တော့ဒါအယူဒရာညှို့ဆောင်တဲ့သက်တမ်းကုန်းနေဟုတ်ပါဘူးငါတော့ခေါ်ဆက်5နှစ်တည်းကြိုးနေတယ်တွတ်တော့ဟိုမာသူ့သာတကဗိရင်ဟောကြံကြီးပြုတ်ခဲ့ပြေဟောကြင်းမှာပြကုသိုလ်အင်နာကောင်းတဲ့လူတယောက်အကုသိုလ်အင်နာများတဲ့လူတယောက်ဘယ်ရင်မဟောနဲ့မပေါင်းတဲ့ဒါသူကြားမအောင်ပြတာတော့ဘယ်ရင်ကြမ်းကြီးထိတ်သားကြမ်းကြီးပြတယ်ဘယ်ရင်ဆရာများဟာအဲ့ဒါကိုအတိအကျသွားပြီးတော့မဟောနိုင်မပေါင်းဘာကြောင့်လဲဆိုတော့အကုသိုလ်အင်နာများတဲ့လူတယောက်ဟာသူဇာတာမှာဇုံမြင်နေပါတယ်ကောင်းတယ်ဆိုပြီးတော့သူ့ကိုအဲ့ဘလောက်ရှိမယ်ယောဂဘလောက်သိမယ်ဘာဘာညာညာဘယ်ရင်ကိမယ်ဆိုသွားဟောရင်လေအခုဆိုအကျိုးရချက်ချင်းအကျိုးပေးလိုက်ရတယ်ပေးနေမှားတော့တယ်ဒါလိုသတိပေးထားတယ်ဟုတ်ပါဘူးခုလောကမှာများတဲ့လူကနှိပ်ပြတွေဘယ်လောက်တွေ့နေတွေ့နေဒါတွေကတော့သူ့တို့အကျိုးပေးမကောင်းဘူးဆိုပြီးတော့မတွက်လိုက်နဲ့ခုလောကအကျိုးပေးဆိုတာဘယ်တွေတွက်လိုက်လို့မရဘူးအဲ့ဒါဘယ်တွေကျန်းကြီးအောင်ပြလားမှန်ပါတယ်အဲ့တော့တရားတွက်တော့ဒါမှန်တာပဲကျတော့ဒီသာသနာပြုအလုပ်ဟာတကယ်ကိုလုပ်ရတယ်လို့မှန်ပါတယ်ဗျာတတိနဲ့တမာရီနဲ့ပညာနဲ့ဒီလိုလုပ်ရတယ်လို့ဒီလိုလုပ်ရတယ်အလုပ်မှာဒီလိုဟာတွေများနေတော့သ
tu ada dana, ada dana, orang mana yang malu ni? Lalu le, eri kali ni lo, anda ni pilih udah jualan ni lo, kudu kong, agak ni, dah agak ni tu, dah le bayar lu mian, mama ni, dah le siapa yang jual ni? Kau ni, hello, apa? Ngali, kaya dia tengah, bila siapa? Anak-anak ngapa ye, kongsi tu jauh, ngali jauh, aku dah si, tarah tu nanya ni, mama ni. Jadi ni apa dah beli lupa ni? Lupa ni ni aro, tu ni beli luar baru am tiada. Tole apa ni dah seradio lah aro. Lepas tu leku di kana budi saukare, haji ni baru, pasuian ni ni lekai ramu ane lah. Ane lah. Ini doa ni ni le apa luar sah ini aku mudi ane lah. Okey. Wajah ni ni lebe sila ha, temuk manjemu. Mana ni aro ni ni aro tole dia lah siapa ni? Tera, jadi pilih lah aro. Kanak gua di sana deh, penyen tu bawa dia aku, aneh ni lah ro. Jika pampu thare, tiari aku aneh tu. Mama ni, eh ro, kita. Tapi setiap jaga ro, mesti diri ni tiari, macam diri ni tiari, wow tu aje, jauh jauh ini. Tapi usaha setiap jauh siapa pun. Lo, hari setiap jauh pun, aku, aku dah tua thare apa ini aku. Okay, kita boleh usaha jombi tu. Mama ni, jauh pun orang usaha tu tua, awak tu jauh, hilang ni mah. Yang lain ni, mulai tu ha, kerja tengah jenah tu mana mesti pasal mah. Jam teniro lewe, amri jitu sade ni boleh. Yang ni ya, jenah jitu ni apa? Negeri aku tu ngang amri baru tu satu lalu turu eh. Tu lewe di pinya ni tau, di sana ni juga ada tu, lembur, amri pura lembur. Ngapa pinya madai ni masih malu mah, jenah sih. Lu ni ni lu zaman tu eh. Nada aku pelan pelan, macam aku macam tu. Jadi saya dah bila ngaruh mah, bawa ni ni ngada, mabeh mahu tu, tu cari udah le, dulu macam tu sih. Pinya lagi, ni sampai dah dah mah, di lobi ni pinya cari tu, tengah aku ni niwan aye. Nada pun je, bawa ni boleh. Ambil tu pun ni dah. Di mah, biar dia ambil tu ni lada siapa tu. Like abis, hari jisul ya. Hari itu lepas siapa, ibunya udah ada. Kaya dia lo, kaya jisul lo. Tiada lo, kaya jisul. Tangga sura Jesus, miba Jesus, siapa Jesus? Anada ngapa semua siapa? Raya guru Jesus itu. Mama, kau ni nak buat apa? Tahu ya, anada ngapa buzore ni ni? Eh, kalau miba Jesus sade sura mau teri ni malu, tu sih. Tahu miba Jesus sade, eh anada ngapa buzore ni ni ni? Tahu jalan apa? Mama, ayo, di sini mana guna biore, biarin kaya biore ni je. Tudo kamu enam nyale pukul dia u, aku tu pesin uling, pesin pati lima tu, tuan aku kau ni mama mahu. Kalau kudu kamu ah, kekan ya. Mimi tu kudu kamu kena lewe. Di wibat na mahabudu suwe ula. Kudu lewe, aji tu kudu ni netu. Mama ni. Maya tuan aku na, maya kudu la logu tapi kudu awi dah logi, na kudu ni netu time lo maya. Mama ni. Ayo, maya di maya kudu logu tapi kudu di maya di tahu. Lagi kudu lemah tu, kejar dia tu, kudu dia mahu. Mama ni. Hari yang lupa siapa lupa lagi. Kalau. Mama ni. Lagi mahu tu, di jalan dia lupa mah, ni lo belu ni ni mah time mah yang ni. Time ya. Mahu tu orang. Mama ni. Hari usah tu, mula tu ah, lagi ni ni jalan lupa dia lupa, ni si ni mah dia malu mah ni cakap orang mah, kan aku tadi tahu tu dia lupa lupa, kuah, hari dia cium kuah ni ya. Ya. Jangan mami yang dia kuah. Maya gua ni logo logo tu ada yang dia dah rasa. Tapi mah, kalau dia ni orang dia lah yang usah. Luar gua ni, tua ni jenis ni. Mama ni. Tapi mah, sedih tu mah, hiji tu mah. Sedih tu, sekarang ni apa orang? Lona dua pun aku ya, hekat sana tu. Mama ni. Ni orang sedih, paham apa dia? Sedih apa paham apa dia? Sedih. Tahu lebih orang. Nampak cakap ni, apa kami dah mesuah ya? Alam tu mungkin dah tahunan lain deh, amat cukup ini tu. Okay. Alam tu mah, tadi yang cukup eh, hello lepia. Nampak tadi saya kuang lama di orang ramai, jamnya sudah jauh. Mama dia. Tadi jalan macam itu, aku mungkin dah beli. Mama dia. Jangan jadi siapa Maria, orang yang orang ni. Tadi jalan, asyik tu, asal ni orang. Okay. Tadi jalan asyik betul, tadi eh cukup eh asal ni orang. Mama. Bukan kan asyik tu, pau dia ni sabo lu, ni dia siapa? Jadi sah. Ia kan, mama dia. Nau dia dah lu, dia dah lu, dia dah lu. Tadi mah palu dia dah lu, belum macam ni. Sudah lah, tadi ya permai lu, tebi, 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 pinjaman, jadi tebi, tebi, tebi.
ပတိတဲ့ပြီးတဲ့ဖောက်ပြန်တဲ့လို့ပြည့်တဲ့ပြည့်တဲ့ရှုတော်တဲ့ပညာမှန်ပါရဲ့ဒီကဖောက်ပြန်တဲ့သဘောတွေပြည့်တဲ့ဖောက်ပြန်တဲ့သဘောတွေကဖောက်ပြန်တယ်လို့ညွှန်ပြရတဲ့သတိဟုတ်ပါရဲ့ပတိတဲ့ပြီးမှပညာရှိရမှန်ပါရဲ့ပတိရဲ့ခန္ဓာကိုယ်မှာအမြဲထားလို့ရပညာမြဲထားလို့မရဟုတ်ပါရဲ့ဟုတ်ကဲ့ဟုတ်ပါရဲ့ဟမ်တော့သတိဟာအဓိကပဲဆိုတော့ဟိုမှာသီလဝိနည်းမထည်သီလကရာပါဠိတော်မှာလာတဲ့သီလဝိနည်းမထည်အဲသီလဝိနည်းမထည်တော့တယ်မှာအဲဝတ်တော်နာမကြီးကကောင်းကင်ကလှည့်လာတဲ့ခါကျတော့ဒါလည်းမထည်တွေ့ရှင်းလာပြီးတော့တခါတော့မထည်ကိုပူဆိုးတယ်မထည်ရတော့တခါတော့သူတရားဆုံးမသိဘူးအဲ့ဒါဒီမှာသူ့နောက်ကပါတဲ့ဘလုံးလက်ကောင်မှာစောက်စောက်ထားပြီးတော့မထည်ကိုစောက်စောက်ကြီးဘေးအန္တရာယ်မရှိအောင်စောက်စောက်ကြီးပါဆိုပြီးထားခဲ့ထားပြီးတော့ဝတ်တော်နာမကြီးကသွားတယ်ແລະဘလုံးນະກອງລະສောက်ນောက်တော့ດະການເດີ້ມະທີແລະສະມາລີຍາຖ້າໂອဘလုံးນະກອງໂຕຫ້າມັນບໍ່ມີຫຍັງວົດຕົນນາມຍິຖ້າແດ່ລູກເດີ້ບໍ່ແດ່ມະທີບໍ່ຢ່າງເດີ້ມາຊິອອກສောက်ຊောက်ໄລ່ປາແດ່ດັ່ງນີ້ໂຕຕາວົນຖ້າໄດ້ວ່າຫ້າມັນບໍ່ລູວ່າບໍ່ແມ່ນບໍ່ພິສາຊິເວີ້ມັນວົດຕົນນາມຍິລະປ ્યો ປຍາໄລ່ຍັດສາຍາສາກະນາລູລົ້ມໃນແປປູແມ່ຍັດສາຍາສောက်ຊောက်ຖ້າປີວ່າຕະຕິဟုတ်ပါတယ်တတိယစောက်ချက်ပြီးရပါပဲမင်းတို့ပြန်မစောက်ချက်မလိုအောင်ကွာမှန်ပါတယ်မတရားဒီတတိယကိုယုံကြည်နော်ယုံကြည်ပါရဲ့မင်းတို့မလိုအောင်ကွာသွားပါတယ်အပေါ်တော့တော့ဦးရတယ်တော့မင်းတို့ကြောက်ရမယ်ဒီတရားဆောင်တော့ငါတောင်းကဆုံးလိုက်ကွာမင်းတို့မင်းတို့ဝတ်တော်နာမယူလဲပြောလိုက်ဒါနဲ့သွားဘလူနှကောင်သွားပြီးတော့ပြောဟာမတရားတည်ပြီးတော့မြတ်စွာဘုရားရဲ့အစောက်ချက်ပြီးတဲ့တတိယကိုတင်အားကိုးပါလားဖားကိုးရင်တော့ဧကနာဒီမထေရောရင်တရားလူရတော့ပါမှန်ပါတယ်ဘုဒ္ဓံနာမည်တွက်တဲ့ခါကျတော့မထေလဲတခါလဲအဲ့ဒီအချိန်ကဘလူးနှကောင်လဲပွားပြီးတော့မထေကစဉ်းစားတယ်ငါကလုံးလို့တော့တတိပဲဒါမျိုးလို့သူတို့ကိုပြောရတယ်ဆိုငါအမခံပြောရတယ်မြတ်စွာဘုရားသာသနာတော်ကဒါမျိုးကိုတတိအနေနဲ့အဆောက်အအုံပေးထားပြီးသားမင်းတို့မလိုဘူးလို့ပြောလိုက်တယ်ပါငါမှပြန်စစ်ကြည့်တော့တတိကိုငါထန်လဲအားကိုးတော့သူ့ကိုပြန်စစ်တယ်ဟုတ်ပါရဲ့ဟာမြတ်စွာဘုရားဆောက်ချက်ပေးတာတော့မှန်တယ်ငါမိမိရဲ့တကယ်ကိုအားကိုးတာမဟုတ်သေးဘူးဒီတော့ဘယ်နဲ့လုံးလဲဆိုတော့ငါတတိကိုတကယ်အားကိုးတဲ့အနေနဲ့ငါပြန်ပြီးအားထုတ်ရဆိုပြန်ထိုင်နိုင်မှာမဟုတ်မှန်ပါတယ်တတိကိုတကယ်အားကိုးလို့အားထုတ်တာဘုံဝင်လို့လာဒီမှာသုကအာလို့ခဲ့ရဆိုတဲ့ဝိဇ္ဇတရားသစ္စာတာလေးဝိဇ္ဇသုံးပါးရပြီးတခိုင်းရဟန္တာဖြစ်မှာမှန်ပါတယ်ဗျာဝိဇ္ဇနာမင်းကြီးလဲလာရောရဟန္တာပုဆုံးရဆိုတာဟုတ်ပါဘူးမြတ်စွာဘုရားထားပေးတဲ့တတိအဲ့ဒီတတိရရင်ကြီးသူတို့တရားလို့အားထုတ်တာငါတို့ဆရာတို့မကြခင်ကသတိပေးနေတယ်ခန္ဓာမှာသတိခဏခဏထားလိုက်ဟုတ်ပါရဲ့ဗျာဟုတ်လားဟုတ်ပါရဲ့ကြာကြာစုရင်သတိပြေသာမရှိတော့ဘာလို့ဆိုတော့သတိရဲ့ခန္ဓာကိုယ်မှာမပြတ်ဘူးတိုက်ကြာကြာစုတဲ့ပုံကိုယ်ကြောင့်ညောင်းတာကြိုက်တာပါရဏညာတွေရောက်သွားသတိလုံးပြည့်ရည်ရပါပြီဟုတ်ပါရဲ့ဗျာသတိတောင်မှမရှိဘူးနော်ဒီတော့သတိအားကောင်းနေတဲ့အချိန်မှာသတိထားပြီးလိုက်ပေါက်ပြန်နေပေါက်ပြန်နေပေါက်ပြန်နေသိပြီခန္ဓာကိုယ်တစ်ခုလုံးမှာသူ့နည်းသူ့ဟာသူ့နေရာနဲ့သူပေါက်ပြန်နေလားရွက်ကုန်ဟုတ်ပါရဲ့ဗျာဟုတ်ပြန်လေဆိုတဏီယာမှာရက်နေတယ်လို့ရှိလားရှိပါဘူးရှိပါဘယ်တော့မှမရှိသူကဘုရားကတတိမထားရတာနေရာခန္ဓာကသူ့ကိစ္စသူ့လုံမှသူ့လုံကျတော့ခုသဘောပေါက်သွားတာခန္ဓာကသတ္တဉာဏ်သတ္တမှန်ပါတယ်သဘောပေါက်ခန္ဓာကရှုကသူ့ကိစ္စသူ့လုံတဲ့ပရမကိုလုံလုံကိုင်းလို့ပြုတ်ရလို့မရတဲ့အနတ္တသဘောဟုတ်ပါပြီအနတ္တကိုဘာလို့လဲဘာသာရေးကြမိမိလုံနေတာသိနေမဲ့မှန်ပါတယ်ဟုတ်ဘာဝသိနေမလဲခန္ဓာရဲ့သဘာဝတရားကိုသိနေဟုတ်ပါဘူးသူ့ရဲ့အဖြစ်မှန်ပေါ့မှန်ပါရဲ့ပရမသုအမှန်တရားသူ့အမှန်တရားကြီးဘာလဲဆိုတော့နာမစရူပစဣတ္တိသစ္စာတော့သိတတ်တဲ့သဘောဖောက်ပြန်တဲ့တတ်တဲ့သဘောကြီးအမှန်တရားမှန်ပါရဲ့ငါကိုယ်ရဲ့အမှန်ဟုတ်ပါရဲ့ကျတို့မမွေးခင်အမိဝါနဲ့မှလည်းဖမ်းတယ်မှန်ပါရဲ့ဗျာတို့ကျတို့လူဖြစ်လာတော့မှန်နေတာမှန်နေတာနောက်ကိုယ်ရဲ့နာရယ်သိတဲ့စီသွားတော့မှန်ပါရဲ့ဗျာဒီအဖြစ်မှန်ဟုတ်ဘယ်တော့မှပြောင်းလဲခြင်းမရှိဘူးပရမဥဒ္ဓမအောက်ပရိတော့မပြောင်းမလဲတဲ့ခေတ်ကပဲသူကပရမသသူကပုံမှန်ကျတော့အဲ့ဒီဥစ္စာကိုပြောပြီးတော့သူ့ရဲ့ပုံမှန်ကိုမသိဘဲနဲ့ငါချင်းသူချင်းမိမောက်ချက်ပုဂ္ဂိုလ်သတ်တော့ချင်းဒုက္ခတစ်ချက်ဟုတ်ပါဘူးဗျာဒီတော့ဒီသဘာဝတရားကိုသိရမလို့ခန္ဓာဒီဥရနာရသေးတာသူ့ကိစ္စလည်းဟုတ်ပါဘူးကိုတောင်ကပါလဲသိနေမယ်ဒါပဲမှန်ပါတယ်ဒီတော့ကျတော့ခန္ဓာကိုမှာခန္ဓာရဲ့ဘဝရလမ်းကြောင်းသူကျတော့လောကကြီးတောင်တရားအထုတဲ့ပုဂ္ဂိုလ်အမိထူးလာအဲ့ဒါဩရနာရတိတော့ကျုပ်ခန္ဓာကိုယ်မကြည့်ရပုံကိုလည်းဩနာသေးတာရှုနေကြည့်နေတဲ့ပုံကိုလည်းဩနာသေးတာဒါမျိုးမရှုမကြည့်တဲ့ပုံကခန္ဓာကြောင့်မသိရှုနေကြည့်တဲ့ပုံကခန္ဓာကြောင့်သိတရားအဆုခန္ဓာကြောင့်သိဘူးလို့ဟုတ်ပါရဲ့ဗျာဟုတ်လားဟုတ်ပါပါခန္ဓာကြောင့်သိဘူးလို့ခန္ဓာကြောင့်သိတော့ဘာရှုလဲသိစမှာဖြစ်တာပြည်တာမှန်ပါသူ့ကြောင့်သိ
ဒီကခန္ဓာအကြောင်းကိုသတ်သိုက်ရလို့သဘောပေါက်ဖို့ကခြေသားရိပုတာပြောတယ်။နာဗိနာနာမရှိဘူးကြ။ငါသက်ရှိနေတာကဝိပါဒ်ရမဟုတ်ပါဘူး။ဟုတ်ပါဘူး။သိလားနော်။ဟုတ်ပါဘူး။နာဗိနာနာမရှိဘူး။သိတော့ကောငါဝင်နေတယ်ဟုတ်ပါ။ဟုတ်ပါဘူး။ခန္ဓာကိုယ်ရှင်မှုသိမှုဒီငါကိစ္စဘူးကံကိစ္စ။မှန်ပါတယ်ဗျာ။ကျတော့ဒီရင်ရက်ပြီးတော့စဉ်းစားလိုက်ပေါ့ပိုင်းတာမဟုတ်ဘူးဟုတ်တယ်မဟုတ်ပါဘူးကျတော့ကံကိစ္စကိုကိုယ်နဲ့မဆိုင်လုံးလုံးမရတဲ့ငါကောကိုဆွတ်ဟုတ်ပါဘူးအဲဒီမှာတော့လောကပြီးသွားတော့မှန်ပါတယ်ကျတော့ကိလေသာဖြစ်တာနော်ကျတော့အမားတော့ဒီသူခန္ဓာမှာရှိတဲ့ကိစ္စနဲ့ဖြစ်တာကိုမရှိတဲ့ကဲလို့ဖြစ်တာဟုတ်ပါဘူးမတရားရီဆုပ်ဆုပ်ဘူးဟုတ်လားအဲ့ဒါကြောင့်ကိလေသာဖြစ်တာတရားသဖြင့်ဆိုတရားသခန္ဓာတရားသဖြင့်ကြည့်ရင်ခန္ဓာကိုခန္ဓာတရားသဖြင့်ဘယ်တော့မျက်နှာမလိုက်ဘူးခန္ဓာဖះခန္ဓာကိုမလဲဖောက်ပြန်လိုက်ပြင်လိုက်ဖောက်ပြန်လိုက်ပြင်လိုက်ဦးနာသိယုံနာခန္ဓာရဒါနဲ့ဖွဲ့ကြည့်ရတာမှန်ပါတယ်ဗျာဘယ်ယုံနာခန္ဓာမှာဦးနာသိလွတ်တဲ့ယုံနာခန္ဓာလို့မရှိမရှိပါဘူးဟုတ်ကဲ့လားဟုတ်ပါဘူးရုပ်ပနလက္ခဏာနဲ့သောနာယူကောအဲဒီဥစ္စာကိုသူ့အတိုင်းကိုသိနေပါခန္ဓာရဲ့ဟိုအသက်ရှင်မှုမသေးသေးမှုသေမှုကိုယ်ကိစ္စမှုကံလုတ်တဲ့အတိုင်းအသက်ဘလောက်နေဘယ်တော့သေးကံကပါနေမှန်ပါတယ်ကိုလုတ်ခဲ့တဲ့ကံနော်ဟုတ်ပါတယ်ပြိဿကလုတ်ပါကြည့်နောက်ကနေလုတ်လာတယ်ဟောသင်္ခါရဆိုကံဟုတ်ပါတယ်ကိုလုတ်လာတဲ့ကိစ္စမှန်ပါတယ်ကိုပါလုတ်ခဲ့ပါလေမသိနဲ့ဒါတော့ကိုသိကြလို့မရဘူးဗျာသို့တော့ကျတော့သိလို့ရတာတော့ရှိတယ်အဲ့ဒီသင်္ခါရဆိုတဲ့ကံနဲ့ပုံညာအပုံညာအနေသာသုံးပါသင်္ခါရသုံးပါဟုတ်ပါကံသုံးပါပါပုံညာဖြစ်တဲ့ကံဆိုတော့ဒါနမရသီလမရလူဖြစ်တာပုံညာဖြစ်တဲ့ကံနဲ့ဖြစ်တာမှန်ပါတယ်ကျတော့လွန်ခဲ့တဲ့ဘဝဒါနလုတ်တာအမှန်သီလဆောက်နေကြတာအမှန်ကျတော့ဒီမှာရောက်နေတော့သာဒီခန္ဓာကိုကြည့်ပြီးတော့သိကြတော့ဟုတ်ပါတယ်အဲဒီမှာလောက်တာတောင်မှစေနာကနေပြီးတော့ကံဖြစ်တယ်ဆိုတော့ကျတို့နတ်ဖြစ်တဲ့ဟာလည်းပဲဌာနမြောက်ပြရားမြန်နဲ့ပုံညာဖြစ်တဲ့ခါရနဲ့တော့ဖြစ်တာနတ်ဟုတ်ပါတယ်ကျတို့ဒါနသီလလောက်ထားခြင်းတူတူကိုကတော့သာဝဏေမပူရတဲ့နတ်ကျတို့ကသာဝဏေပူရတဲ့လူပြန်ကြည့်တော့ပုံညာဖြစ်တဲ့ခါရတူတူနော်ဘာကွာပါလိမ့်ကိုကကိုလည်းမသိဘူးဘာကွာပါလိမ့်ဆိုတော့အဘိဓမ္မာပြောနေအဲ့ဒါညာနာပါပြီညာနာဝေးပြီးပွားသွားကျတော့သူများဟိုတည်းလှုပ်လို့အားဒါသူများကုသကောင်းမှုလှုပ်တာပဲကွာကိုလည်းသားလေးပါလေရှင်ပြီးပြောလေးစီလေးနဲ့ပါလေးနဲ့ဟုတ်လားအားဒါလေးလှုပ်ပါပဲဟုတ်လားဟုတ်ပါပြီလှုပ်ပါပဲကျွန်တော်လှည့်တဲ့ခါကျတော့ဒီဒုဗ္ဗသမားကြီးနန်းတော်ဘောပတ်မှုလည်းမရအောင်ဒါတွေဖြစ်တယ်ဆိုကျတော့လောကလိုက်လိုက်ပြီးတော့အကုန်ခံပြီးတော့လှူတာတော့အမှားကျတော့ဒါစစ်တမ်းနဲ့ထုတ်ပြီးတော့ကိုယ်တော်စစ်ပြည်စစ်ကြည့်လိုက်တဲ့ခါကျတော့နှစ်ပြားကားတော့ကိုယ်ကတော့ခင်ဗျာပေါင်းနေချီကုန်ဟုတ်ပါပြီခဲ့ရကုလိုအစ်စ်လုံမယ်ဆိုတဲ့လူကြတော့ညာနာပန်းပြုံးနဲ့သွားရတယ်ကျတော့ညာနာဝေပြုံးနဲ့ဒီမှာနေပြင်းဟုတ်တော့ဟုတ်ပါပြီဒုက္ခပင်လေကျောင်းမှာနေဟဆိုတော့လေပင်းကိုနဲ့တာခါတယ်လောကဒုက္ခကိုသံသရာဒုက္ခကိုခန္ဓာဒုက္ခကိုကြည့်ကြည့်ဟဲ့လုံးစားတယ်ဟဲ့လုံးစားတယ်ဖြစ်တော့ဒါဘာဖြစ်ဒီပေါ်လေအတိတ်ကတော့ကျတော့ပုံရပုံရပြီးသင်္ခါရလုတ်ခဲ့တာမှန်ပါတယ်ခဲ့ရနဲ့ကျတော့လူလာဖြစ်တာလေအဲ့လိုလုတ်ခဲ့တဲ့ကံသင်္ခါရကံသင်္ခါရကနေပြီးတော့မင်းဒီစေနာနဲ့ဒီလောက်တလောက်လုတ်တဲ့အတွက်လူပြေသွားပြီးတော့မင်းအဲ့ဘလောက်ဘလောက်နေအဲ့ဒီကြတော့မင်းကံကုန်ပြီအဲ့ဒီကြတော့သေရောကံကပဲပြေးဟုတ်ပါလေကျွတ်တော့မသိဘူးအာငါလူဖြစ်လာတယ်ငါဘောကြောင့်ငါနဲ့ပဲရှောင်ပြီးတော့လုတ်တော့အမှန်တရားတခြားဘောထင်တဲ့ဥပဒေကတခြားချက်မမှန်တဲ့ကိစ္စလို့ဟုတ်ပါလေဒါလည်းပဲကျွတ်တော့တရားတော်ကျေးဇူးဒီဟာရေသဘောပေါက်လာလို့ဒီလိုသိသွားတယ်။ဟုတ်ပါတယ်။တရားတော်ကမညွန်ပြရင်တော့သူတို့လည်းသူများပြောလို့သူများထင်တော့ပဲ။အဲကိုယ့်အကူနဲ့ထင်ပါဘူးဗော။နေပါပါ။နေပါပါ။အဲလိုကစားလို့ရှင်သာရိပုတ္တရာအမှောင်ထုတ်ပေါ်။နာဗိနန္ဒမိဇီဝိတံနာဗိနန္ဒမိမရဏ။နေမှုသိမှုစီတံပေးလိုက်တဲ့ကိစ္စကကိုယ်နဲ့မဆိုင်ဘူး။ဟုတ်ပါတယ်။သူကမဆိုင်တော့ဒါမှမဟုတ်ဒီခန္ဓာကိုယ်ကြီးရတော့ပြည့်စက်ကထားမှလား။မလုပ်နဲ့တာ။ရတဲ့ခန္ဓာကိုယ်တော့တရားနဲ့ဆောက်ချက်။ဟုတ်ပါတယ်။ဟုတ်ပါတယ်။စိုးစိုးကပြောရသေးတာခုဥကြုံနဲ့ပြောအောင်နဲ့ဖြစ်လာ။တရားပြဆောက်ဆောက်တော်ပြီဘို့။အားတခါတည်းအထက်တန်းကြောင်ပေါင်းရောအဆရာဝန်ကြီးထိတ်တတ်ပါလိမ့်မယ်။အသက်ရှင်မယ်ဆိုလို့ကောင်းပါလား။မလုပ်ပါမလား။အသက်ကလည်းရှိရော။ဓာရီမှာမာပြာရီကြီးနတ်ဒီကောစီပါတီဘောကပါတီဘောမှာဆို။အနာရောကနှိမ့်ဆက်လာ။မဖြစ်ပါစေနဲ့ဘလို့ပါမခံရအောင်။အားလည်းရှိပါဦး။ဘာလို့လဲဆိုတော့အမခံချက်ဘာရှိမလဲအမခံချက်မရှိတဲ့ခန္ဓာကိုလို့ရဲဆိုတာဟုတ်ပါတယ်တရားကိုပြောမလို့မင်းရောအောင်နဲ့နှိမ့်ဆက်တယ်ဆိုတာမင်းခန္ဓာကိုမနှိမ့်ဆက်တယ်ဘူးလားမင်းခန္ဓာဘာလို့ရှိလာလဲလို့ပြောတာဟုတ်ပါတယ်ဒီဟာကိုမနှိမ့်ဆက်အောင်တော့ခန္ဓာရရတဲ့အတိုင်းမနှိမ့်ဆက်အောင်တော့မတတ်ဘူးဟုတ်ပါတယ်ဟ
ဖျားခန္ဓာကိုနှိမ့်သက်တယ်ကြည့်ပါဟုတ်ပါရဲ့ဗျဘုံတို့ဘောနာတွေဘာညာတွေဖျားတော်တော်ခါပါမှန်ပါရဲ့မြတ်စွာဘုရားအဲ့ဒါတကိုးတော်နဲ့ထိမ့်ပြီးတော့ငါဘာမှမဖြစ်ဘူးဆိုလုံရပါမြတ်စွာဘုရားသတ္တဝါကိုတရားပြဖို့ဖြစ်လာတယ်ဘယ်မှာလို့တရားပြခန္ဓာကိုပြဟုတ်ပါရှင်အနန္ဒာပြောတာဘုမြတ်စွာဘုရားဒါတခါတဲ့အရှင်ဒီပါတိကုန်ပြီးဒုက္ခပါပဲမြတ်စွာဘုရားကိုတော့တနေ့တော့ဖြစ်ပုံဆိုရင်တပြီတော့အကျိုးနဲ့လို့ထင်တာမြတ်စွာဘုရားပရိနိဗ္ဗာန်ပြုလို့မှာပဲလို့ကိုးရတယ်အခုတော့ကျန်ရမှာမတူတဲ့ဥစ္စာဒီလိုဝန်လာပါအာနန္ဒာမဲပါမျောလင့်ပဲငါခန္ဓာကိုဟာအခုပါတိတိကိုအသက်80ရှိဝေယောအနုပ္ပတောနေသင့်နဲ့အသက်ထိတ်တန်းရောက်ဟုတ်ပါရဲ့တရီလူထိတ်တန်းရောက်နေတဲ့အချိန်မှာဒီခန္ဓာကိုဟာဒီဇာတိဆိုပြီးတော့ဖြစ်လာကြတဲ့ဟာဇရာပြာတိမရဏနှိမ့်ဆက်ဖို့ငါခန္ဓာကိုဖြစ်လာတယ်ဟုတ်ပါရဲ့ဗျာဇရာပြာနှိမ့်ဆက်အကြီးတွေပါတွန်းဟုတ်လားဟုတ်ပါရဲ့မင်းဖျားရလို့မင်းဖျားမင်းမကြည့်စမ်းနဲ့ခန္ဓာကိုရုံလာတစ်ပါးအနေနဲ့ကြည့်စမ်းဟုတ်ပါရဲ့ဗျာဖျားလည်းပဲဖျားဖြစ်သွားတာခန္ဓာဖြစ်တာညာဖြစ်ညာကြတာမှန်ပါလေဗျာဟုတ်ကဲ့ဟုတ်ပါဘူးသဗ္ဗိတညာတော့ရတာဘုရားလို့ပြောတာဟုတ်ပါဘူးဘာသာတမညာရယဟနာလို့ပြောတာမှန်ပါဒီခန္ဓာပဲရှိတာဟုတ်တယ်ဟုတ်ပါတယ်ဒီဥပုနာမှုသိမှုနှိမ့်သက်တာညာဝနှိမ့်သက်တာခန္ဓာဝနှိမ့်သက်တာဟုတ်ကဲ့ဟုတ်ပါလေရှင်မမောက်လာလို့ဘုရားငါရဲ့ဘယ်နဲ့လဲယဟနာဖြစ်နေဥမာဒါဒီဖြစ်ရတာကောလိတခန္ဓာကောဒီဟိုတည်းကသူ့အမေမွေးလိုက်တဲ့မွေးလိုက်တော့ကဥဒုဆောင်ဖြစ်တဲ့ခန္ဓာကိုနှိမ့်သက်တာပါပါရဟနာခန္ဓာနှိမ့်သက်တာမဟုတ်ဘူးဟုတ်ပါဘူးရဟနာဖြစ်ပြီးတော့မှရမယ့်ခန္ဓာဆိုဘယ်တော့မှနှိမ့်သက်ဘူးရဟနာဖြစ်ပြီးလက်ခန္ဓာမရတော့နှိမ့်သက်တာဟုတ်ပါဘူးအနှိမ့်သက်လွတ်တော့တယ်ရဟနာကျမလွတ်အဲ့လိုဆိုမျိုးရှင်သာရိပုတ္တပြောတာအဲ့ဒါနာဗိနန္နမိသီဝတံနာဗိနန္နမန္နေမှုသင်ကာကိစ္စမစင်းစားနဲ့တရားပြင်ဆက်ဆိုတော့ဟုတ်ပါဘူးကာလကပရိကင်ဟာအေးငါ့အတွက်ကတော့မိပိစာဘတ်တကောရလက်ကသာသမတိလက်ကုန်တဲ့ခါလက်ကမြှော်လင့်လို့ဒီခန္ဓာကံကဒီမကုံလေးလို့ကံကမယုတ်သိမ်းလေးလို့မသေးမချင်းတော့မသေးခင်အထိငါဒီခန္ဓာကိုကဘာမြတ်ရမလဲဒါလည်းငါပြောလဲမှန်ပါရဲ့ဗျာဒါအရှင်သာရိပုတ္တရာအဲ့ဒီအချိန်မှာဒါရကသာကယီဟာလာဖြစ်ပြီးတကယ်တော့သူသူငါငါပုထုဇာစဉ်းစားမှာပေါ့အဲ့ဒါဒီဟိုအရှင်သာရိပုတ္တရာစဉ်းစားနိုင်လို့ပုထုဇာတော့ဟောတာမှန်ပါရဲ့ဥရထားတယ်ဟုတ်ပါမင်းတို့ဒီလိုစဉ်းစားနော်မင်းတို့ရတဲ့ခန္ဓာနေဖို့သေဖို့မင်းတို့လှုပ်လို့မရဘူးကံလို့သို့တော့ကိုယ့်အတွက်ကဒီခန္ဓာရနေတုန်းကဘာမြတ်ရမလဲဒါကမင်းတို့ရှာမှန်ပါဘူးသူတို့ဟုတ်ပါတရားထုတ်တယ်ဆိုတာဒီခန္ဓာရပြီးတော့ဒီခန္ဓာဒီအိုနာသေးကိုသွားနေတယ်အဲ့ဒီမရောက်ခင်ငါဘာမြတ်ရမလဲထိတ်တာအမြတ်ရှာတဲ့လုံးကမှန်ပါရဲ့ဒီခန္ဓာလည်းရင်းနှီးပြီးတော့သူတို့ဒါနနဲ့လည်းလှုပ်ဘူးလှုပ်ဘူးရပါသီလလည်းပဲဆောက်ဘူးဘူးအဲ့ဒါဒီတဲ့ကထက်တတ်ကြတယ်မြတ်စွာဘုရားသာသနာတော်မှာထိတ်တန်းအကြဆုံးဆိုတဲ့သတိဉာဏ်လုံကနဲ့ခန္ဓာကိုအမျက်ရှာတာဖြစ်တာဟုတ်ပါတယ်အဲ့ဒါနဲ့ပတ်သက်ပြီးတော့သတိလုံကဟာမြတ်စွာဘုရားသတ္တောဘိက္ခုဘိက္ခုသံဃာနာခါမသတိထားလိုက်ထားလို့တွေ့တော့သာသံဃာနာဉာဏ်ပညာနဲ့သိတာသိတော့ပေါ့ဒါပဲတရားမှန်ပါတယ်ဗျာသတိထားလို့ကြည်တာခန္ဓာကြောင့်ခန္ဓာကြောင့်ဉာဏ်နဲ့ပညာနဲ့သိရမှာအဲ့ဒီအကြောင်းကိုသိကြည့်သွားဘာလို့ဖြစ်လဲ။ငါသူလူနာမိမောက်ကြပုဂ္ဂိုလ်သတ္တလွတ်နေတဲ့ကိစ္စနော်။ဟုတ်ပါရဲ့ဗျာ။ပုဂ္ဂိုလ်သတ္တမိမောက်ကြလို့ပြညာနဲ့ထင်တဲ့ဥစ္စာကျတော့မတရားဖြစ်နေတဲ့တရားပြင်ရှုဝတဲ့အလုပ်ထဲမှာလုံးဝမပါပါဘူး။နာမေသရူပေသဣတ္တိသစ္စာတော်သိသဘောနဲ့ဖောက်ပြန်သဘောနဲ့ဖွဲ့စည်းထားတဲ့ခန္ဓာအမှန်တရား။မှန်ပါတယ်ဗျာ။ဒီအမှန်တရားဖြစ်တဲ့ခန္ဓာကိုအမှန်တိုင်းမင်းကြီးဖောက်ပြန်နေဖောက်ပြန်နေဖောက်ပြန်နေဇောနဲ့ရှင်းနေပုဂ္ဂိုလ်နဲ့အင်းနဲ့ထုံနဲ့ကျင်းခန္ဓာကိုဖြစ်ခြင်းနဲ့ဖြစ်သူ့ကိစ္စနဲ့လို့ဖောက်ပြန်လာတယ်ဟုတ်ပါရဲ့။ဟောက်ပြန်လဲဆိုရင်အဓိပ္ပာယ်ကတင်းငိခိုင်မမှုမရှိတဲ့ဖြစ်ခြင်းလိုဖြစ်နေတဲ့သူ့သဘောတိုက်ကိုဖြစ်နေတဲ့ခန္ဓာ။မှန်ပါရဲ့။ဟုတ်ပါ။ဟုတ်ပါပါ။ဒါကြောင့်တို့ကမသိနိုင်တဲ့ကိစ္စမဟုတ်ဘူးနော်။အကုန်လုံးသိနိုင်တဲ့ကိစ္စ။အင်း။အဲဒီဥစ္စာအဲ့လိုဖြစ်နေတဲ့ခန္ဓာပဲလို့ပြောလို့ထားလိုက်။နောက်တော့မိမိကသမာဓိနဲ့ကာတော့အဲ့လိုဖြစ်ခြင်းနဲ့ဖြစ်နေတဲ့ခန္ဓာသဘောကအဖို့အစီဟောက်ပြန်မှုပြီးသူ့ကိစ္စသူဘာလုပ်လဲ။တရွေ့ရွေ့တင်းနဲ့ဟောက်ပြန်လဲပြက်လဲဟောက်ပြန်လဲပြက်လိုက်။ဟောက်ပြန်လိုက်ပြက်လိုက်နဲ့သူဘာလုပ်လဲကလည်းအိုရဲဒီမရောက်ချင်းသွားဟုတ်ပါရဲ့သူဖောက်ပြန်လိုက်ပြစ်လိုက်ဟာလကားမဟုတ်ဘူးနော်ကို့ကိုအောင်နာအောင်တွေ့အောင်ပို့ဟုတ်ပါရဲ့ဟုတ်ပါဟာသဖြင့်ဒီဥစ္စာတွေဖောက်ပြန်တဲ့ကိစ္စမဖောက်မပြန်ရင်တော့ဦးနာတိလာမလားဦးနာတိဖြစ်မလားမဖြစ်ဘူးဟုတ်လားဟုတ်ပါရဲ့အဲ့ဒါနဲ့ဖောက်ပြန်လို့ဆိုတာမဖောက်ပြန်တော့ဒါသာရှိလားဆိုတော့ဒီခန္ဓာပြောတယ်ငါအနတ္တမင်းဘာမှမကြံနဲ့ဘယ်တော့မရဘူးဟုတ်ပါရဲ့ကျွန်တော်ဒီတော့ဘာလုပ်မလဲသူ့အကြောင်းသိအောင်ကြည့်နေရုံမရှိဝိပဿနာလို့ကခန္ဓာအကြောင်းသိအောင်ကြည့်နေတာနော်ဟုတ်ပါဘူးထူးထူးဆန်းဆန်းဘာမှလုပ်တာမဟုတ်ပါဘူးသ
ထိုးထိုးဆန်းခန္ဓာကိုယ်လည်းဘာတွေတွေးလိုက်မှလို့လဲမမျော်လင့်ဘူးဟုတ်ပါဘူးအဲ့ဒီမျော်လင့်တဲ့အတွက်လောဘဖြစ်သွားတာအသီးလုံးဖြစ်သွားတယ်မှန်ပါတယ်ဟုတ်လားဟုတ်ပါဘူးနိဗ္ဗာန်နဲ့လောဘနဲ့လုံးလုံးမတည်းရောတာတိုင်းဝဒနာအပြေဥဒနာနေတော့ဒီတနာလောဘကုံမှလာတဲ့ဒီလိုအပြောတယ်မှန်ပါတယ်အဲအဲ့ဒီကအာကျုပ်တော်ကောင်လုတ်ပါပြီ။အင်းအဲအဲ့ဒါမုတ်တိအနာလျောမဲလွတ်ပလားလွတ်ပါပြီ။အနာလျောမဲအနာတိပါလိလား။နိဗ္ဗာန်ဒီလိုတက်တာနော်မရဘူး။လောဘဆိုအာဒီဥစ္စာတဲကောင်းပါလား။နောက်ဆုံးလား။ဟုတ်လား။ဟုတ်ပါရဲ့။ဘာလို့ဘာမလို့ကံတန်တန်အတ္တကိနာနိစ္စတော့ဥပခာနေတဲ့ခန္ဓာကိုဘာမှအတွေ့အတာမရှိတော့တခါတော့ပေါ့ပြန်ပြက်တယ်လို့ပြက်တယ်ပြက်တယ်ပြက်တယ်။အမတ်တဲပြက်တယ်ပြက်တယ်ပြက်တယ်ဆိုနိဗ္ဗာန်နဲ့ညီလို့ပါ။ညီတော့ပြည့်တယ်လို့ဟုတ်ပါရဲ့။အာပြည့်တယ်ပြည့်တယ်လို့ဒီတေဆုလို့ကောင်းပါလားဆင်း။နိဗ္ဗာန်ဘလောက်ကြီးစင်ကြယ်တာမရဘူး။မင်းနောက်ပြန်ထောက်လိုက်ဟုတ်လား။ဟုတ်ပါရဲ့။ဘက်ကြီးကထိုးပြီးတော့ပြန်လှည့်။ဟာသွားပြီတော့။အဲ့ဒါသူကပြည့်တယ်ပြည့်တယ်မသိကြရှိတယ်ဆိုတာသိပါလားတဲ့။ဘာလို့မင်းဒီထဲမှာဝင်ပြီးတော့ထောက်ထောက်ပြန်ပြန်နဲ့မင်းဘာလုပ်တာလဲ။ကိုယ်သိကူဝင်လို့မရဘူး။မရဘူး။ညံလုံးညံသွားတာနော်။မှန်ပါရဲ့ဗျာ။ညံသွားတာ။ကိုယ်သိကဘာသိတာလဲကြီး။ပြောစမ်း။ဟဲ့လို့ပြောရခဲ့စမ်းပြောဒီခန္ဓာရဲ့သဘာဝတရားသွားလို့ဆိုဉာဏ်နဲ့ပညာနဲ့မြတ်စွာဘုရားပံသနာကာရောအဲ့တော့မမှမှန်ကသိသွားသိသူပြည့်လည်းပြည့်တဲ့တိုင်းဟုတ်ပါဘူးဘာလို့နိုင်မလဲဘာလို့လဲအနတ္တအနတ္တဆိုတော့ဆိုတာတခုခုကငါလုံးချင်ပါလို့ဆိုအနတ္တကိုသတိရလားမရဘူးလို့လုံးတဲ့ဥစ္စာကအဲပြင်ပိုင်းဝင်ရှိဟုတ်ပါဘူးမရဘူးငွားကြုံသွားပြီးတော့နှုတ်ညံ့လို့မရရဟုတ်တော့ဟုတ်ပါအဲ့ဒီလိုဖြစ်တဲ့ဥစ္စာခန္ဓာရဲ့သဘာဝတရားသိဆိုတာမြတ်စွာဘုရားမသဘာဝကသိမယ်ဆိုရင်ဆက်တာပြီးတော့ဘာမှမလုပ်ဘူးသွားတယ်သွားတယ်ဟုတ်ပါဘူးဘောလို့ဆိုတော့ခေမသုံးမျိုးဖောက်ဖို့ဆောက်ဖို့အရင်ကပရမတ်ကဆောက်ဖို့ပါမှန်ပါလားသူ့ကိုယ်ကသိပြီသူ့အတိမပြုတ်ပြီလက်ခံယုံကြည်ပြီသူ့ဘက်ပို့ဟုတ်ပါဘူးကျွတ်ခုမက်ကိုရပါပြီဖူကိုရပါပြီနိဗ္ဗာန်ရပြီမပြောနိုင်တာကိုယုံကြည်မှုမခိုင်ပါသေးလို့မရမှန်ပါတယ်ဗျာကိုယ့်ကိုယ်နဲ့သိဟုတ်ပါဘူးအဲ့လိုဥစ္စာမျိုးအဲ့ဒီမှာအင်းအေကံမယအာသမပိနာပိနောလာဘာရတော်ဆိုကောသံမီရောက်ဝရတိရောတိတာကံကောသံမီပြည်မြတ်စွာဘုရားပြိနေမှာပြုပြီးမှာဂောတိတာကိုကြောင်းမှာအရှင်ပိနောလာဘာရတော်သာဆိုအဲ့ဒါရှိတယ်တရတော့ပိနောလာဘာရတော်သာဆိုတခြားမဟုတ်ဘူးဟိုကစံတခုသဘိတ်တက်ယူတယ်ကိုဟုတ်လားဟုတ်ပါရဲ့အဲအဲ့ဒီကိုတော့တကူပါတော့တော်တော်ကြီးရမ်းလာတယ်အထာကောရာဇာဥဒေနောဇင်နာယသမပိနောလာဘာရတော်သောတိနုပသင်္ကမိအဲဒီမှာအုပ်ထုတ်တဲ့ကောသံမင်းကအုပ်ထုတ်တာကဥဒေနာမင်းမှန်ပါရဲ့ပါမဝတိတို့ပါခန္ဒီတို့ဆိုတဲ့အဲဒီဟာဥဒေနာမင်းဥဒေနာမင်းကလည်းပဲနောက်ကျတော့ပါမဝတိတို့ဘာလို့မာခန္ဒီရဲ့လောက်ကြံမှုနဲ့ပါမဝတိတို့သောတာပန်နေကိုသူသတ်မိတဲ့ကိစ္စအမိတ်ပေးမိတဲ့ကိစ္စသူတော်တော်သတိတောင်းလာရဒါတရားတွေဘာတွေသူလိုက်ပြီးတော့လာတရားတွေဘာလုံးဝသဘောတော့ပေါက်သူကအဲ့ဒါနဲ့ငါတရားလေးပါလေးဖြောင်းမမသိအောင်ဂောတိတာကိုကြောင်းပါအရှင်ပိန်လို့လာဘာရတော်သာရှင့်နေတယ်အဲ့ဒီမှာပြောပြီးတော့ငါတရားစကားလေးပါလေးဘောနာယူမှာပဲစီတော်မှာပဲဆိုသူကအရှင်ပိန်လို့လာဘာရတော်သာရောက်ရောက်တဲ့ခါကျတော့သူကရှောက်တယ်ဘယ်နဲ့ရှောက်လဲဆိုတော့ဒါသာဘာသာမနာပိန်လို့လာဘာရတော်သာဣဒါရောသာကိုလူခေါ်ဖို့ဘာရတော်သာဟေတုခေါ်ပြီစီအရှင်ဘာရတော်သားလေဒီအခုသာသနာမကြီးဟန်ပြူတဲ့ပုံကိုယ်ရသုတ္တကာလကိစ္စဇပင်လည်းပဲနဲ့တော့ဗတ္တရဏယုပနိယသမဏကတော်သမဏကတော်အယူအကောင်းကြီးနဲ့လည်းပြည့်စုံပရမေနဝေရတာပရမအယူအဲအဲ30ပေါင်ဝင်ခြင်းမရှိဘူးအနိကိတာကိလေသာတော်ဒီနောဒါဝိနောကာမေလူယောဝဇဉ်ပရိပုံနာပရိသုတ်တော်ရောစီရသံဒီသူတို့ဟာအာငါဝကံကိုတရားကိုလိုက်သနိုင်တဲ့အရွယ်ပစ္စည်းဥစ္စာလည်းပဲရှိကြအဲ့လိုဥစ္စာတွေကဒါတွေကိုမလုပ်ပါဘဲနဲ့အသက်သက်ဆုံးမြတ်စွာဘုရားရဲ့သာသနာတော်မှာမြတ်သောအကျင့်ကိုမင်းရှိရာအကျင့်မြတ်ကိုပြည့်ပြည့်စုံစုံစင်စင်ကြဲကြဲကျင့်ပြီးတော့နေတယ်ဒါမှမဟုတ်သူတို့အစဉ်အဆက်ကလည်းပဲဒါကအိန္ဒြေသိက္ခာနဲ့အဲ့လိုကျွေးနေသွားကြတဲ့ပုဂ္ဂိုလ်အပေါင်းကိုတွေ့တော့ကတပည့်တော်တော်တော်ကြည့်နေတယ်ကိုယ်တင်လာပင်ပါပါပါတော်တော်ကြည့်နေတယ်အဲ့ဒါသူတို့ငငယ်ရွယ်နဲ့မြတ်စွာဘုရားရဲ့ပါကလုံမောင်းကိုဒီလိုလုံနိုင်တဲ့ဥစ္စာအကြောင်းအထောက်ပံပါလဲမသိဘူးဘယ်လိုထောက်သူလို့လုံနိုင်တာလဲဆိုတာတပည့်တော်ဆရာသားမရအရှင်ဘုရားမရှိပါလို့ဆိုတော့ဒီပိနောလာဘာရောဇာမထေရပြောတယ်ဧတံခောဧတံမဟာရဇာတိနာဘဂဝါ
ဘုရားဝတ္တကာဏဓပတ္တဒါရကသမလောင်းဒီနာမြတ်စွာဘုရားတစ်ချိန်မှာတော့ပြောတယ်တဲ့ဘေးကွက်ချက်သားတို့တုံးမေးချက်သားသင်တို့ဒီဧသလာကြကိုမာတုမတ်တိတုအမိရွယ်ဖြစ်သောအမျိုးသမီးတို့နဲ့မာတုစိတ်ကအမိစိတ်ကိုဥပတဝိတာထားကြအောင်လို့ဘဂိနီမတ်တိတုနမရွယ်ဖြစ်သောအမျိုးသမီးတို့နဲ့လည်းဘဂိနီစိတ်ကနမခြေသားကိုဓမ္မကြီးတွေ့တဲ့ခါကျတော့မအီရွယ်ရှိတဲ့ပုံစံတွေလည်းဘာကြီးစိတ်ပဲထားလိုက်ဟုတ်လားဟုတ်ပါတယ်နမရွယ်ရှိတဲ့ပုဂ္ဂိုလ်ကနမစိတ်ထားလိုက်။သမီးရွယ်ရှိတဲ့ပုဂ္ဂိုလ်ကအမျိုးသမီးတွေ့တော့လည်းပဲသမီးစိတ်ထားလိုက်လို့အဲ့လိုသုံးပါတယ်သုံးပါဘူး။သူတို့ကျင်းတာပြီးတော့အဲ့ဒါကိုဒီညိုတာနဲ့ပဲမြတ်စွာဘုရားသာသနာတော်မှာအမြဲတော်ကြောင့်ရှင်းပြတာလေ။အဲ့ဒါအထောက်ပါအဲ့ဒါအကြောင်းထောက်ပါမှာပဲလို့ဒီလိုပြောတော့ဥရဏမင်းစဉ်းစားသိမကြဘူး။ဒီစကားကိုဘာလို့ဆိုတော့ဒါမှပညာရှိပြီပဲကသူကပါပါလေးရှောက်လောလောကောဘောဘာရရောစိတ်တာအပိကရာဘာရရောရဲရှင်ဘာရရောတတိလူစိတ်ဆိုတာမျိုးဟာအင်းနဲ့ရောက်ရခိုင်ဟုတ်ပါရဲ့ဗျာစိတ်တာစိတ်ဟာအပိကရာတခါတရံတော့လည်းပဲမာတုမတ္တိတုပိအမိရွယ်တို့နိုင်လည်းပဲလောဘတမဥပ္ပေဆိုင်လောဘစိတ်တဏှာစိတ်ကိလေသာစိတ်ဖြစ်ရင်ဖြစ်သွားတာဟုတ်ပါရဲ့ဗျာအဒီနိမတ္တိတုနှမရွယ်ပုဂ္ဂိုလ်တို့မှလည်းပဲလောဘတမဥပ္ပေဆိုင်လောဘစိတ်တဏှာစိတ်ဖြစ်သွားတာဖြစ်သွားတတ်တယ်အဘိကရာတရားတစ်ခါဟုတ်ဟုတ်ပါရဲ့ဒီတို့မှတည်းသမိရွယ်ဖြစ်တဲ့ပုဂ္ဂိုလ်ဒီမှာလည်းပဲတခါတရံတော့လောဘစိတ်ဖြစ်သွားတာပဲတဲ့ဒါဟာအရှင်ဘုရားပြောတာတော့ဟုတ်ကောဟုတ်မယ်ဒါမလို့ပုဂ္ဂိုလ်တိုင်းတော့မရဘူးလို့ဒီလိုထင်တယ်ဒါသူစိစစ်ပြီးတော့ပြောတာဟုတ်ပါရဲ့ဒီတော့အရှင်ဘုရားဘောဘာရတော်သာအညောသာဟိတုအညောသာပြီးပြောဒီပြင်အကြောင်းအထောက်ပါခိုင်လုံတဲ့အကြောင်းအထောက်ပါများပြောပြပါဦးဟုတ်ရှောက်ရှောက်တဏှာဟုတ်တာကိုအတ္တမဟာရသဒိနာဘဂဝတ္တသာနာကပတ္တဒါရတလမလောင်းဟုတ်ဒိနာအမင်းကြီးဒီမြတ်ကြောင်းထောက်ပါဆိုတော့လေမြတ်စွာဘုရားဘေကိုခြေသားတို့တုံမေစင်တို့ဒီဧထလာကြကိုဤမှာမလို့ကာယံဒီကိုခန္ဓာမှာဥဒ္ဒံပါရတလားအဲခြေပါအထက်အတော်ကေပါမတ္တကအာသံပြားမှာအောက်သစ္စာပရိယန္တအရေပြားလင်အဆုံးအပိုင်းချရှိတဲ့နာနပကရတအထူးသောအဲမျိုးစုံအပြင်အတုစီတို့မစင်ကြတဲ့ကာယောခန္ဓာကိုပစ္စဝခပစ္စဝခတာရှုကြည့်ကြဘူးဘယ်လိုခန္ဓာကိုကြည့်ပါဒီခန္ဓာကိုဟာသပင်ကနေပြီးတော့အောက်ခြေဘဝကနေပြီးတော့အထက်သစ္စာပရိယံကဆိုဒီခန္ဓာကိုယ်ထဲမှာကြည့်ပုဂ္ဂိုလ်သတ်တော့မိမောက်ကြတော့ဘာမှမကြည့်ဖေသာလုံးမနခတနာတစုံ30ပုဂ္ဂိုလ်သာတော့လည်းခွဲပြီးတော့အပုံပုံလိုက်ရင်32ပုံပဲရှိတယ်မိမောက်ကြပုဂ္ဂိုလ်သတ်တော့မရှိဘူးအဲ့လိုဟာဖြစ်တဲ့အတွက်မင်းတို့ဒီကာယမှာတော့အတုစီတော့မစင်ကြဲတဲ့အဲ့ဒီသဘောတွေရှုကြသိကြလို့မြတ်စွာဘုရားပြောလိုက်တဲ့ဥစ္စာကိုသူတို့ကသဘောပေါက်ပြီးတော့အဲ့ဒါနဲ့သာသနာတော်မှာဒါဒီလိုအဲဒီကားရဲ့မျက်သောချင်းပြညာတာပဲလို့ပြောတယ်။တို့ဒီဥဒိနာမင်းစဉ်းစားစဉ်းစားပြီးတော့အာရှင်ကဒါကောင်းပါလေတဲ့။ဒါပေမဲ့လို့အယံပြီးခေါ်မဟာရသအဲအဲရည်ဒီဘောဘာရသဘေကဘာဝုဒတာအရှင်မြတ်ပြောတယ်ခန္ဓာကိုယ်ဟာကေသာလောမာနကာတဏ္ဍသုမန္တနာရူအတ္တိ32ပုံခွဲပြီးတော့ရှုတယ်ဆိုတော့သာရှုနိုင်တဲ့ပုံကများရပါလိမ့်မယ်ရကောရပါလိမ့်တတိယသတ္တဝါတိုင်းတော့ဖြည့်စင်းသွားလို့မရဘူးတို့ကဥဒိနာမရဘာလို့ဆိုတော့အဲ့လိုရှုနိုင်တဲ့ပုံကဘာဝုဒကာယခန္ဓာကိုယ်မှာကာယဆိုတဲ့အပေါင်းစုဒီကေသာလောမာနကာတဏ္ဍသုသတိရဲ့ပေါင်းစုထားတဲ့ခန္ဓာပဲလို့ဘာဝုဒကာယပွားများထားတဲ့ပုံကမျိုးဘာဝုဒ္ဓစိတ်ကပွားများထားတဲ့စိတ်ရှိတဲ့ပုဂ္ဂိုလ်မျိုးအဲဘာဝုဒ္ဓစိတ်ကပွားများတဲ့အလေးခြင်းရှိတဲ့ပုဂ္ဂိုလ်မျိုးဘာဝုဒ္ဓပညာပွားများတဲ့ဉာဏ်ဉာဏ်ရှိတဲ့ပုဂ္ဂိုလ်မျိုးတော့ရပါလိမ့်ဒေသံထိုပုဂ္ဂိုလ်ကတန်ထို32ခုထားလဲရှုမှုကိစ္စသည်သုက္ကရာဟောဒီလွယ်ကောင်းလွယ်ပါလိမ့်ဟုတ်လားဟုတ်ပါဘောကလည်းမဲတယ်အဲရေသာဟောဒီဘောဘာရသောဒိက္ခအဘဝုဒ္ဓကတပိတော်တို့လို့ခန္ဓာကိုယ်မှာပွားများတဲ့စိတ်အားနည်းမယ်ပွားများတဲ့စိတ်အဲကာယမှာပွားများမှုအားနည်းမယ်အဲဘွမ်ဒီပွားများတဲ့ပညာအားနည်းမယ်ဆိုတဲ့ပုံကများတော့အဲသိမ့်မလွယ်ဘူးခင်ဗျာသိမ့်မလွယ်ဘူးလေဒါလည်းပဲမြတ်စွာဘုရားဒီအကြောင်းကြောင့်ဒီပုံကိုသာသနာတော်မြတ်လို့ချင်းကျင့်နေဆိုတာဖြေကောင်းဖြစ်ပါလိမ့်မယ်ဒါပြီးတော့တပည့်တော်တို့တော့မလွယ်တော့ဘူးအဲလူကသာသနာလေးနဲ့ကောင်းဝင်တာအဲဘာဖြစ်လဲဆိုတော့ရှင်ဗျာတဲ့အဘိကရာတရားတစ်ခါမှဘာလို့လဲရှင်ဘာလို့ဆိုတော့သာကုပတော်ခန္ဓာကိုယ်ဒီအတုပါပဲမတင့်တယ်ဘူးလို့မနတိကရိသာမိနှလုံးပွဲမှာဆိုပြီးတော့သူကနေတခါတည်းကတော့ဘုဘတော်ကအားကိစ
啊，你阿路啊，龙龙呀，那个猪八路，幺七幺五那个这个没有的，家都啊，小门户，那个人的这个工了是没听，好吧，都找来多少地啊？没有，那那个人是啦，本来地是没有房没有，跟没路上过过，阿路啊，是吧？那个的，就看到这笔路，没那个老师的，没有你的，他的阿路啊，哦，就是我的嘛。哦，打来的，哦，都是用逼他的，好了，哦，那里阿五的路上没有，哦，找回去把你拉回去杀回桌上嘛，现在路上没有，哎嘛，阿妈干回来，走吧，哎嘛，我给修啊，你没有在的，没进去在的，一没有在把的，咱啥子不吃，哎嘛，说啥子，路上我问了嘛，来偷个包皮，哎嘛，阿都把修的不过面，阿里走了，我把这个修下了，过两天阿里说。多少个数？啊，没有你啊，没你啊嘛，对他说，都啊不工作了，现在，他他妈收回去呢，啊，都把收回来，都把撇在这，你说这这个虎年不有了那个，哎，他包括有八八年是吧？哎，他妈都收回家去了。那，他的包括有没钱的话，我这七十家公嘛，那都撇到多哟，对吧？家务不离屋里那边了，好了，现在在收包裹的家公家房里面，在收啊，都把收回来，都把还有没撇到了。好了，看来给你都把俺们给这都给了，知道吧？俺们现在不要的，再说，俺娘说好，俺都俺娘说不行，啊，下面里边啊，叫我超过那些，不要咱毛，找伢们，知道吗？我那个爹他妈的啥，爹他妈的啥，爹那不咋我这咱那都不咋的，俺这他妈怎么爹呢？你说这样不要的，爹他都没被亏，俺这一路狗着都了，我他其他路，也是一啥些的，俺这超八。龙中吹呀，龙中吹木棍，那地路，那地呢吹来呢，那地呢把这的，把这个片麦给你怎么吃着？好吧，这地呢细路着，哪年咱家里面往那边，地咱高年不高年啥的，咱给你怎么吃着？啊，吹的，好吧，那地呢吹的时候，表来给看见了，马上找啥？我的啊，屋里那面阿姨给我讲，来对多来对嘛，来对家伙，你说是不是的？那地路，嗯，不把那都抓，先把那都抓。现在没这边健康的，阿拉去电话感应了。他地也上手，没许多股份。阿拉去讲呀，我说呀，他地也上手，没许多肉片。阿拉去电了，谁电了？他地也上手，没许多剩的。俺都把这家子地呀，哎，他地没钱买呢。阿拉屋里人这安的不能不交，特别要过对，特别要过呢，弄呢剩呢。他地差来看就差了，没差来看就对了。难怪我那看见了，老板他妈不挣的，那老板是给你的税给他，他就比较孤独。那底下在天价了，就比较要命啥光，把那说啥，咱们也热气点了，干应了，热气点啊，对。他比如说在天价了，哎，干压完了自己下的，哎，瓦沙完了自己下的，弄的，水完了自己下比如，我把气加压自己呀，自己天比如，多的看见老的，因为俺的不长不长，他比如难怪我做那边，那忙。但是他们在老板的话不一样的。因为老板给你的没这个东西。他的差不多了。你那他们是地面家里他们是地面。他的差也昂超吧没有不好不好。因为帮忙没有的来对这边。别说的要我认为。就马路家不找我就。马路家不找我。如果这个他的没他不要你为什么那个肉多。如果这个他的某个他的路比如这个免得不够啊。免得就是免来的。拉拉包啊。你没当不然你没当那这个肉肉。你在这个我家的吃的那些给我老师给他。他那个是肉我这里咱们这些变不好的。但是还说我这些的今年的是麻烦这样的看你们不要说可以说。好了好吧。现在我让你问了哎看看这问那些不好的你个如果咱们为啥子为啥谁家马路把人家的，谁个人家在做多的？哎呀，哎，我阿婶做粥款，哎，这路，粥款我吃不了，不够的，阿拉那边老水，那边的贵的，哎呀，把我的啊，马路家不着，不要笑的，妈妈的，哎，他们没给咱们变，问了老不来说，都得他笑的，那老日子的，如果都如帮这个不这个，如帮谁我不这个，他利息不是这个，免得不够的，哎，如果是我谁弄来，那日子的不你干。他理他有种免得免得不过来得得得上不得。免得不过来免得免得得再过来有过来免得看他们变的
啊，这些的面干的，就把我们的变。再有啥物事，比如面那多的变的时候，白给你咱妈妈吃。好了。好吧。再有些的，污染的时候，污染的，给你咱们的这些变的污染，哎，多的说，这啥你说的对的，第三的，哎，给你咱这个内部有没得污染？哎啦，哎，我是用着这个，阿爸是用着这个，哎，是路，这个先有没西污染不过的，咱这个内部那我是内部的泥的，好了。 好吧，哎呦，妹妹喽，自己走路少小心，女人这里家人呢，男的呢，好吃饭多一样多，给他们吃。对吧？哎，路上，哎呀，屋里那么呀，家务多，来多家里少，这不叫自己老不着，男的我那看见了，给他们吃的。对吧？好了，好吧。那说，这不叫自己差不着，那给人家答应了，姑娘来了自己也少小心，来给人家我啥呀？弄来了自己也少小心，来给人家谁给人家，谁给人家自己差不着就安排不上，男的我。 老板嘛，那不是咋的？老板娘，你这个，咱来对家啥？哎，里面啊，有人啊，屋里那边多少屋子婆婆屋子，对呀，都是我让给批的，哎，妈妈，还有啥去？然后接着来家里有，你早干的，过来看见了，啊，老人多不着，龙啊，啊，刮破了，这个是地的龙呢，对不对？对啥？我问你，妈妈，对，龙啊，啊，刮破了，那个。 回路里面江旁边的路啊，马路啊，接着往前走，别来看见了，看那的不嘛，你那里收归啥那个面呐？好吧，我看那江底下面的这水库不咋的有，啊，面看那的修吧有，水库不咋的我修边跑边来边来你的，修吧我们跑边来边来你的，都往边里的落掉，俺就是拉的罢了，别的给你啥水管？好吧，结果这个现在的工厂晓得不？妈妈的，下面。 我俺那个工，那土的好，种也种得好，我俺那个老家嘛，老农，老修了，老家嘛，老农的吧，奶奶叫俺那土壤啊，好了，好吧，马虎虎的，家里多少的种，多少，老家人多的，土都不，年年面的，给你咱们吃的，啊，你看俺的，给咱们吃，就说家里那个，俺年年吃的，好吧，你那都不是那个面的，面的那个，面的那个，还没，好吧，多少人都跑进来别来给你。 好了，就说你家的嘛，啊，我家的，我家的，给你家的，谁吃能吃饭？你是呢，谁呢？龙王没吃，家里的锅没得吃饭的这个。好吧。家里猪哎，哎，猪哎，猪。哎，有啥物事？他来做，没有做，看那锅，他把我的家我自己的，看那家自己的，都要把他们做。好了，好吧。做家自己的，没有说做给啥物事的，锅丢了、变了、胖的了、没呀的，俺那咋看那锅？闹着来，屋里头看那锅了。 哪里就看哪多了，谁人就看哪多了。我本来就俺屋里俺哪里，俺们说你啥呢？就是老干部的，就我这种老伙子，给他去吃。妈妈的。路在那几年没去，家家这里给他挂的，家家挂的片。妈妈的。到底在去的我说，俺路还走不偏了嘞，看那媳妇自己，看那的跑偏那些表啥子的。妈妈的。我自己把自己家去的跑偏哪个地方？ 你跑偏哪里？我肩膀底下路看哪是好吧？看哪是娃娃？是娃娃，我自己两条路去。我自己来肩肩膀膀底下这个路是有的。谁在路上吧？没有。哎，谁在路上没事？哎，有啥我就是啥说。啊！啊！啊！